ဟေးယုတ်အလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့စတက်ကိုသူရှင်တော့သူ့အလုပ်ကိုလုပ်လာကျွန်တော်ဖိပေးပါဦးသူ့အလုပ်ကိုမလုပ်တော့အခုလို့ကျွန်တော်တို့နိုင်ငံဖိသွားတာဖြစ်ပါတယ်အဲ့ဒါကြောင့်ကိုရေစ CDM တချက်ကြီးကိုရေကပြောသွားတဲ့စကားတွေကိုတချက်လုံးနားရှင်းကြည့်အောင်နေရတော့နော်ကဲစကြရအောင်စကတ်ကကိုအလုပ်ကိုမလုပ်ကိုယ့်လုပ်ကိုမလုပ်ဘဲနဲ့ဒီကာကွယ်ပိုင်းကိုအားထည့်ပြီးကိုယ့်လုပ်ကိုတိကျမလုပ်ဘဲနဲ့အကုန်လုံးနေရာတိုင်းမှာဝင်ရှုပ်တဲ့အချိန်မှာဒီတိုင်းပြည်ကပျက်စီးသွားသလိုသူတို့ရဲ့မိခင်အဖွဲ့အစည်းဖြစ်တဲ့ institution ဖြစ်တဲ့တပ်မတော်ဆိုတဲ့စစ်တပ်ကလည်းလက်နက်ကင်ထားတဲ့တပုံကိုဘယ်လိုခေါ်မလဲတပုံတော်ပြောလို့မရတခိုးတည်းများအဆင့်လောက်တတာပဲဖြစ်သွားတယ်ဘောနော်တမိုင်းနဲ့ချီပြီးပြောမယ်ဆိုရင်တော့ဒါအဆိုးဆုံးကာလတစ်ခုဖြစ်တာဘောနော်စစ်တပ်ရဲ့ဒီတမိုင်းမှာဘောနော်ရှိတစ်ခါမှမရှိခဲ့ဘူးအဲဒီလွတ်လပ်ရေးရပြီကာသာအချိန်ဒီ KNDO တွေဒီဘာကဘာအဲ့အချိန်ကိုဒါခဏတပိုင်းခဏထားပါတော့ကနဦးဒီ1962ဦးနေဝင်အာဏာသိမ်းပြီးနောက်ပိုင်းကစမယ်ဆိုလို့ရှိရင်ဒါအဆိုးဆုံးလုံးဝအဆိုးဆုံးဘာလို့ဆိုဒီဦးနေဒီ1983မှာဒီရှမ်းပြည်နယ်မြောက်ပိုင်းမှာဒီရှမ်းပြည်နယ်မှာမိုင်းရောင်းမြို့ပေါ့နော်မိုင်းရောင်းမြို့မှာဒါဒီဘာကဘာတွေဝင်သိမ်းလို့ချင်းသုံးကြွားပါတော့ဒါဆိုဒီဒါတစ်ခုနောက်တစ်ခုကဒါဒီကရန်ယူနယ်မြေဒီကျွန်တော်တို့ဒီဒုံစရင်သားမှာရှိတယ်အခမရ989ဒီကရန်ယူကနေဝင်သိမ်းတယ်ဒါဌာနချုပ်လို့ဒါတမိုင်းမှာဒီဌာနချုပ်1962အာဏာသိမ်းပြီးနောက်ပိုင်းမှာဒီတိုက်ပွဲပြင်းထန်တဲ့တိုက်ပွဲတွေကာလမှာဒီနှစ်ခုပဲကြာဘူးလေတရင်ဌာနချုပ်အဲဒါဒီမျိုးတွေနဲ့အနေဆိုလို့ရှိရင်ဒါဟိုကျူကုတ်တို့ပန်ဆိုင်တို့ဒီလိုမျိုးလေးတွေတော့ပဲကြာခဲ့ဘူးလေပေါ့နော်အဲဒီလိုကြာဒီလောက်အချိန်တွေအထိပဲရှိဒါတော့မှဒီဘာကဘာတော်တော်ကိုကျွန်တော်တို့ဟိုပြင်းထန်တယ်တော့ဒီဒါပေမဲ့ခု2023မှာတော့တော်တော်ကိုဆိုးရွားတဲ့အခြေအနေတခုပါတယ်ဆိုဒီခရိုင်မျိုးကြီးတွေအဆင့်အထိကျသွားတာခရိုင်မျိုးကြီးဆိုလို့ရှိရင်ဒါဒီခရိုင်မျိုးကောလင်းနမ်ဆန်အပြင်ဒီမဲဆယ်ဆိုတော့ခရိုင်မျိုးကြီး3မျိုးပါတယ်အလုံးပေါင်းမျိုး23မျိုးလောက်ပါပြီးတော့ဒါမျိုးတွေပါကျွန်တော်မျိုးကြပြီဆိုတော့ဒီမျိုးတွေမှာဆိုလို့ရှိရင်ဒီသူ့တက်ကကျွန်တော်တို့ဥမာနမ်ဆန်ဆိုလို့ရှိရင်တက်တွေကိုအများကြီးပဲဒီတက်နယ်လိုက်ကိုရှိတာအဲဒီမဲဆယ်ဆိုတဲ့ဒီတိုင်းပဲဒီကောလင်းဘက်မှာဒီလိုကုန်းတော့ဒီဂျားထဲမှာဒီလူဟာကုန်းတွေတက်မှာဒီတမိုင်းမှာပြကျွန်တော်တို့ဒီတက်ရင်ဌာနချုပ်ခုနကတော့ကြားခဲ့တယ်တမိုင်းမှာကြားခဲ့တယ်တက်ရင်နှရင်ဆိုတာဒါ view ဟာအဆင့်ရှိတာမဟုတ်ဘူးတာမန်တက်ရင်ဟိုခြေလင်းတက်ရင်ပေါ့နော်ခြေလင်းတက်ရင်အဆင့်ပဲရှိတာဒီလက်ရှိရှမ်းမြောက်မှာကြားခဲ့တဲ့ view ဟာအဆင့်ရှိတဲ့ဂုံးတွေကြားတယ် view ဟာအဆင့်တွေဒီတက်မအဆင့်တွေပါကြားတယ်ဆိုတာဒီတက်မအဆင့်ဆိုတာဒီအနောက်ဆုံးဒီကျွန်တော်တို့လက်ရှိမြန်မာစစ်တပ်ရဲ့ဖွဲ့စည်းပုံအရဆိုလို့ရှိရင်တောင်ပိုင်းမှာဖွဲ့ထားတဲ့စခန်းဂုံးတွေဟာဒီရှမ်းမြောက်မှာကြားခဲ့တဲ့စခန်းတွေလောက်ကိုဖွဲ့စည်းပုံထဲမှာလက်နက်ခဲရမရှိဘူးပြောရရင်ဒါဒီတောင်ပိုင်းမှာဆိုလို့ရှင်ဟို120အကြီးဆုံးလောက်ပဲရှိတာပေါ့နော်ဒါလက်ရှိရှမ်းမြောက်မှာကြားခဲ့တယ်ဆိုတဲ့စကမ်းတွေတွားကြည့်တိုင်းတန်ချက်ကာတွေရောပြီးလို့ရှင်လင်းပြစ်ဆက်တက်နှက်တွေရောနောက်တစ်ခုကဒီဟောင်းဝင်စာ155တွေဟောင်းဝင်စာတွေဒါမျိုးဟာကြီးတွေပါအထိုင်ချထားတယ်တကယ်အကြီးမားတဲ့ခန့်စစ်စကမ်းကြီးတွေကိုကြားသွားတာပေါ့နော်ဒါတော်တော်ဒီတမိုင်းမှာလုံးဝမရှိခဲ့ဘူးနောက်တစ်ခုကသူဒီစစ်တပ်ကလော်ဘီတွေကဘာပြန်ပြောလဲဆိုတော့လာပြီဗမာတက်မတော့ချွဖြူဒီ1900လွတ်လပ်ရေးပြီးကာသာမှာရောင်းတော့တပုံတောင်းကျန်းသူတွေကာလာတွေမှာအင်းစိတ်တီတောင်ရောက်ခဲ့တယ်ပေါ့နော်ဒီ KNDO အဖွဲ့တွေကအင်းစိတ်တီအောင်သိမ်းပြီးတော့ဗမာတက်မတော့ပြန်သိမ်းနိုင်တယ်လို့သူတို့ကဒီသူကဆင်ခြင်ပေးတာပေါ့နော်အဲသူတို့နားမလဲတာကဒီလွတ်လပ်ရေးပြီးကာသာအခြေအနေနဲ့ကဟိုပြည်သူလူထုထောက်ခံမှုအဲ့တုန်းကဒီစစ်တပ်အဲ့တုန်းကစစ်တပ်ကိုရှေ့မှာဟိုဖော်ခံထားတဲ့အရသာအစိုးရတာဝန်ယူတာဝန်ခံပေးတဲ့အရသာအစိုးရဆိုအရှိခဲ့တယ်ဗောနော်အဲ့အစိုးရလည်းဒါပြည်သူလူထုကရေးချယ်ထားတဲ့အစိုးရဖြစ်တယ်အဲ့တုန်းကနောက်တစ်ခုကနောက်စစ်တပ်ရဲ့အခြေအနေကိုပြန်ကြည့်လိုက်ရင်လည်းအဲ့တုန်းကဝင်ခဲ့တဲ့အဲ့တုန်းကလွတ်လပ်ရေးရာပြီးကာသတုန်းကတိုက်ပွဲတွေမှာတိုက်ခတ်တဲ့စစ်သားတွေစစ်ဗိုလ်တွေအများစုကဟိုမျိုးချစ်စိတ်ချောင်းစစ်တပ်ထဲကိုရောက်လာတယ်စစ်ဗိုလ်စစ်သားတွေများတယ်ပြောချင်တာကဒီအင်္ဂလိပ်တွေဂျပန်တွေကိုတော်လှန်ဒီနိုင်ငံခြားတပ်တွေကိုတော်လှန်ဖို့ဒီကိုလိုနီနယ်ချဲ့ကိုတော်လှန်ဖို့ကြောက်လာတဲ့တပ်တွေပေါ့နော်ဒီလိုတပ်ဒီစစ်သားတွေပေါ့မျိုးချစ်စိတ်ကြောင့်ဝင်ခဲ့တဲ့စစ်သားတွေပြောချင်တာဒါမျိုးချစ်စိတ်တဲ့ဝင်တဲ့လူတွေစိတ်လိုပေါ့နော်ဒါပေမဲ့တချို့လူတွေကစားဖို့မရှိတဲ့အတွက်ဝင်တဲ့လူတွေလည်းရှိတာပေါ့ကွာဒီစိတ်တက်ခြင်းကတော်တော်ကွာတယ်ဒီ62နောက်ပိုင်းမှာကျွန်တော်ခုနဦးနေဝင်အာနာတိုင်းတပ်တွေကပြောတာနော်ကျွန်တော်ဒီစစ်တပ်ကိုစဖြတ်တာတော့ဦးနေဝင်ပဲဦးနေဝင်ကစဖြတ်ပြီးနောက်ဦးသန်းရွှေဘာကုန်းဖြတ်စည်းဖြစ်တာအဆိုးဆုံးကတော့ခုတို့စစ်တပ်ကိုအုပ်ချုပ်ဖို့ဆိုပြီးတော့တို့ဒီစစ်တပ်ကိုအုပ်ချုပ်ဖို့တင်မုံနိုင်ငံကိုဖွဲ့စည်းတည်ထောင်နိုင်ငံကိုအုပ်ချုပ်ဖို့ဆိုပြီးတည်ထောင်ထားတဲ့လက်ရှိတရက်စေရလို့ခေါ်တယ်တို့ရဲ့ဒီတနိုင်ငံလုံးကပါတို့ဒါဒီလိုအဖွဲ့အစည်းကိုပါတို့ကဒီလိုစစ်ကြောင်းကြီးပါဒါဖြတ်စည်းခံလိုက်ရအဲ့လိုဒီအဲ့လိုအဖက်ဖက်ကယုံရင်ပြက်စည်းနေအောင်နော်ဒီအောက်ရှင်မှာဝင်တဲ့စစ်သားတွေဆိုလို့ရှိရင်လည်းဟိုကိုကျိုဒီ
ငတ်လို့ဝင်လာတဲ့កောင်းနေねပြီးလို့ရှိရင်နောက်ပြီးတော့ခုနစားမှာဘာမှအပြင်းမှာဟိုဥမာ7တန်းအောင်ဘွဲရဆိုတော့မှအပြင်းမှာအလုတ်ပိုင်းဖွင့်လန်းကုမ္ပဏီတွေမှာအဲ့ဒါကိုပြရှင်းတာဘာရေချင်းမှမရှိတော့လို့နောက်ဆုံးနောက်စစ်တပ်တွေဝင်ရောက်လာတဲ့ပုံစံဒီလိုမျိုးခံယူချက်မရှိတဲ့လူတွေနောက်တစ်ခုကအုပ်ချုပ်သူလူတန်းစားပြန်ကြည့်လို့ရှင်လဲအဆိုးဆုံးကာလကတော့ဒီ1988နောက်ပိုင်းကာလနဝတခေနာဘခေမှာအဆိုးဆုံးဖြစ်သွားပါတော့ဒီအဲ့ချိန်မှာစစ်တပ်ကဝင်ဒီစစ်ကောင်းဆောင်ပေါ့နော်ဒီ DSA တို့ဒီစစ်တပ်ကတော့တက်တဲ့ကောင်းတယ်တော်တော်ကိုဆိုးဆိုးရွားရပရုတ်ဒုက္ခတွေအထိပါလာတယ်ဟိုရှင်းမယ်သူတို့ကိုယ်တိုင်ကကိုချင်းနေအဒီစစ်တပ်ကတော့မှကျွန်တော်ကြားဘူးလားဒီကွန်ပျူတာထဲရပစ္စည်းတွေဖြုတ်ပြီးအခိုးခံတာဒါမျိုးတွေအများကြီးဖြစ်တာအရှင်းချင်းကျွန်တော်တို့ဥပမာနဲ့ကျွန်တော်တို့လေတက်မှာဆိုလို့ရှင်ရှမ်းတဲ့ပေါ့နော်မိဒါလေချောင်းတက်တဲ့လေတက်စခန်းမှာဘာဖြစ်ခဲ့လဲဆိုတော့50အပတ်စဉ်41နဲ့42ကအင်အား300အင်အား300 300 600ကျွန်တော်တို့နေတက်ကိုခေါ်လိုက်တယ်ပိုင်းတော့လောက်ဖို့တော့ခေါ်လိုက်တဲ့အချိန်မှာသူတို့ထမင်းဆိုင်အောင်မှာအဟင်းသူတို့စကေးတွေပျောက်တယ်ဆိုရှိတယ်ဘလောက်ကိုချင်းတရားကောင်းလဲဆိုပြောချင်တာပေါ့နော်ဒီလိုမျိုးအခြေအနေဖြစ်တဲ့အချိန်မှာစစ်တပ်ကအခုလက်ရှိအခြေအနေဒီနောက်တစ်ခုကကနောက်တော့စစ်တပ်ကကိုယ့်အလုပ်ကိုမလုပ်ဘူးဟုတ်တယ်ကိုယ့်အလုပ်ကိုမလုပ်ဘဲနဲ့ဒီကာကွယ်ရေးပိုင်းကိုအားထည့်ပြီးကိုယ့်အလုပ်ကိုတိကျမလုပ်ဘဲနဲ့အကုန်လုံးနေရာတိုင်းမှာဝင်ရှုပ်တဲ့အချိန်မှာသူတို့ဒီတိုင်းပြည်လည်းပျက်စီးသွားသလိုသူတို့ရဲ့မိခင်အဖွဲ့အစည်းဖြစ်တဲ့ institution ဖြစ်တဲ့တပ်မတော်ဆိုတဲ့စစ်တပ်ကလည်းလက်နက်ကင်ထားတဲ့တပုံဟိုဘယ်လိုခေါ်မလဲတပုံတော်ပြောလို့မရတခိုးတည်းများအဆင့်လောက်တတ်တာပဲဟုတ်တယ်ဒါပဲဒီတာမန်ကျွန်တော်တို့ဒီဘက်ကအဖွဲ့တွေကတူမီနဲ့စပြီးတိုက်လာတဲ့အချိန်ခုလည်းရှိခုချိန်တွေတို့ခုခံစစ်ကိုတို့ကဥမာရခိုင်ဆိုလို့ရှိရင်တို့ကကြီးရောရေရောလေရောအကုန်လုံးပေါင်းပြီးခုခံတယ်ဒါလည်းမရဘူးအဲ့လိုခုခံနေတဲ့ကိုလက်ရှိစခန်းကုန်းတွေတခုပြီးတခုကြားတယ်တမ်းမြောက်ဆိုလို့ရှိရင်လည်းလေချောင်းအင်အားကိုအလုံးအကျုံကိုတုံးပြီးတော့တို့ခုခံခဲ့တယ်ဒါမှမဟုတ်အဲ့လိုတုံးနေရင်ကိုမရဘူးဘာကုန်းနဲ့ကြောက်ပဲဒါကပါလဲဆိုရင်သူတို့ရဲ့ပင်ကျွန်တော်တို့ပင်ကိုစိတ်တက်မကောင်းတာပဲဘုရားစိတ်တက်စီကံအကုန်လုံးပြက်စီးပြီးတော့စစ်တက်ကလုံးဝအစိုးရတွေကဒါပြက်စီးနေတယ်ဆိုတာကိုပြတာပေါ့နော်ဒီနှစ်ပေါင်း80လောက်ဟိုနိုင်ငံတော်ရဲ့ budget တွေကိုတုံးတာပေါ့နော်ဒီကျွန်တော်တို့ဒီနာဝဒီဥလေဝင်အာနာသိမ့်ပြီးတရားဆိုရင်တောက်လျှောက်တုံးလာတယ်ဒီအစိုးဆုံးကတော့ဒီနာဝတာနာဖာခေအစိုးရလက်ထက်မှာအစိုးဆုံးကာလပေါ့နော်အဲ့လိုအချိန်မှာသူတို့နိုင်ငံတော်ရဲ့ budget 80ရာခိုင်နှုန်းစစ်တက်အတွက်ကိုပုံဩပြီးတုံးခဲ့တယ်ဒါပေမဲ့တုံးခဲ့ပေမဲ့ဘာမှအရာမထင်ဘူးခုလိုအခြေအနေတွေဖြစ်လာတဲ့ဆိုတာဒါအဲလက်ရှိဟိုဖြစ်နေတဲ့အခြေအနေတွေပြန်ပြီးရှိန်ကြီးတိုင်းဒါတွေကတို့အဲ့လိုတွေလုပ်ခဲ့လို့ခုလိုမျိုးဖြစ်တယ်ဆိုတာဟိုဒါကျွန်တော်တို့ကဟိုသုံးသပ်လို့ရတယ်ပေါ့နော်တို့ကတော့ကျွန်တော်တို့ကငကိုတွေကတက်ထဲမှာနေနေတာတက်ထဲမှာလည်းကျွန်တော်တို့ကမြင်ခဲ့တယ်ပေါ့နော်မြင်ခဲ့တယ်ဆိုတော့ကျွန်တော်တို့ကအစောကြီးတရားအပြင်မှာတော့တို့ကတာမန်အပြင်ကနိုင်ငံခြားသားတွေပြီးတော့အပြင်ကကျွန်တော်တို့ရဲ့ပြည်သူတွေပေါ့နော်တို့ရဲ့ဒီစစ်တပ်ကိုတော်လှန်နေတဲ့အဖွဲ့အစည်းတွေပေါ့တော့တို့ကဖိုင်ဝါထည့်ထားပါပေါ့နော်တို့ကခိုင်မာဆုံး institution ဖြစ်တယ်တို့ရဲ့ကြည်ချင်းကတို့ကအရန်သုံးခဲ့တာဒါပေမဲ့ကျွန်တော်တို့ကအထဲမှာလည်းကျွန်တော်တို့ကမယုံဘူးအဲ့ကိစ္စကိုဘာလို့မယုံလဲဆိုတော့ကျွန်တော်တို့ကမြင်တာပေါ့နော်ကျွန်တော်အထဲမှာခုနရှေ့မှာကျွန်တော်ပြောခဲ့သလိုပဲဟိုစစ်တပ်ထဲဝင်တဲ့လူတွေရဲ့အခြေခံ mindset ပေါ့နော်ရှိတဲ့ရှိဟိုစစ်သားကောင်းတယောက်မှာရှိတဲ့ရှိတဲ့မစိတ်တမ်းမျိုးမရှိဘူးအဲ့လိုပဲစစ်တပ်ကိုအုပ်ချုပ်နေတဲ့ Admin Service ကိုကာရင်တဲ့ဒီလက်ရှိစစ်ကောင်းဆောင်တွေရဲ့အခြေချင်းကိုကြည့်လိုက်အောင်ကြည့်လိုက်တဲ့အချိန်မှာဖာသွားတွေ့တာဥမာကျွန်တော်ပြောတက်မှာသလိုချင်းဒါစစ်တပ်တို့ DSA ရာစတာသူတို့စစ်ဘုံတွေဆိုကြအခြေခံ DSA ပေါ့ DSA ပြီးလို့ရှိရင်သူတို့စုမှုခွဲမှုတင်တန်းတွေဒါပေမဲ့အဲ့လေအဲ့ပြီးလို့ရှိရင်တော့ခုနအရာရှိတင်တန်းဆိုတာဥစတာစတာပေါ့နိုင်ငံတော်ဒါစေဦးစီးတက်ကြတော့ပေါ့နော်စေဦးစီးအဲ့မှာဥစတာတို့ဘာလို့ဆိုလို့ရှိရင်သူကကိုယ်ပိုင်အခြေချင်းနဲ့ဖွဲ့ပေးတာမဟုတ်ဘူးသူတို့အဲ့မှာစာတန်းတွေတင်တာဘလို့တင်လဲဆိုတော့ဒီသူတို့စစ်တပ်အဲ့တင်တန်းကြောင်းနေရရှိမှာကွန်ပျူတာဆိုင်နေရှိတယ်အဲ့ကွန်ပျူတာဆိုင်နေမှာဒီသူတို့ရဲ့စာတန်းတွေကိုရေးပြီးတော့ရောင်းနေတဲ့လူတွေရှိတယ်ဒီလိုလူတွေရှိရနေပြီးတော့ဝယ်တာအမှဘာလဲကျွန်တော်တို့ကဘာလို့အဲ့လိုသိရလဲဆိုတော့ကျွန်တော်တို့ဒီသူတို့ဒီဥစားတော်နဂတာတော်သွားတဲ့အရာရှိတွေကနောက်ကိုကျွန်တော်တို့ကကာရှင်မောင်းရဲဘော်တို့အကူရဲဘော်တို့ပြီးရင်ကဆက်ရေးရအမြဲလိုက်ကြတယ်ဆက်ရေးတယောက်အဲ့ဆက်ရေးကသူတို့တင်သမျှစာတန်းအကုန်လုံးသူတို့နဲ့ပတ်သက်မဲ့စာဒီတင်တန်းနဲ့ပတ်သက်မဲ့စာအကုန်လုံးအဲ့စီရရိုက်ပြရတယ်။ဒီအဲ့နောက်လိုအပ်တဲ့စာရွက်စာတန်းကိုကောသူများနိုင်ငံကဒီမဟာဘွဲ့တို့ဒီဒေါက်တာဘွဲ့တွေယူတဲ့ပုံပုံတွေကစာကြည့်တိုက်တယ်မှာကိုယ်တိုင်သွားတယ်ဒီစာအုပ်တွေကိုဝုံလှန်လှောပြီးတော့ရှာဖွေဖတ်ရှုပြီးတော့အဲသူတို့ရဲ့အုံနှောက်ကနေပြန်ပြီးသုံးသပ်ပြီးပြန်ရေးကြ။အဲကျွန်တော်တို့စစ်တပ်ကတော့ဖောင်နေရအဲ့လိုမဟုတ်ကျွန်တော်တို့ဒီစစ်ဘုတွေကဘာလုပ်လဲဆိုတော့ခုနလိုလိုစာတန်းအစင်သိရေးပြီးစီးပွားရေးစာတန်းပဲဖြစ်နိုင်ငံရေးစာတန်းဘာစာတန်းပဲဖြစ်အကုန်လုံးကအစင်သိအပြင်မှာရေးတဲ့လူရှိတယ်ဒီလိုရေးတဲ့လူကြီးကဝဲတယ်ဝဲပြီးသူတို့ကဟိုနေရာလေးကိုဣသေးဒီလေးတွေလိုက်ဖြတ်လိုက်ဟိုနေရာလေးပြင်လိုက်ဒီနေရာလေးလိုက်ပြင်လိုက်ဆက်လုံးပေါင်းပြင်လိုက်ဒါလေးပဲလုပ်ပြီးတော့အဲ့စာတန်းကိုတင်တာအဲပြီးတော့အဓိကအဲ့လိုမျိုးတင်ပြီးတော့လက်ထိုးပြီးတော့အဲ့ဘွဲကိုသူတို့ရှူလာတယ်ဒါပဲအဲ့လိုပဲနိုင်ငံတော်ကာကွယ်တက်ကတူတို့လည်းအဲ့တိုင်းပဲအဲ့မှာခုနပြောသေးကကျွန်တော်တို့သူတို့ရဲ့စိတ်သက်ကဒါဘလောက်ဆိုတော့ဒီသူတို့ဟိုဒီတင်တန်းကြောင်းမှာသူတို့တဲ့ငယ်တဲ့နီးပြဝင်လာပြီဆိုရှင်ပူတော်ဆိုးသေးတယ်ဒါတင်တန်းတင်တန်းဆရာတင်တဲ့ဟာကိုသူတို့တေချာလိုက်မကြည့်ဘူးအိတ်ငိုက်ပြီးတော့ဖုံးထောင်ထားပြီးအိတ်ငိုက်ပြီးပုံစံမျိုးလုပ်တယ်ဒါမျိုးလုပ်တယ်ဒါဆိုပြီးတော့အဘောဒီကသူတို့ကအကယ်၍အမှန်တိုင်းလိုက်လုပ်မယ်ဆိုရင်လေ
တို့အစင်ကောင်းကောင်းမရဘူးတို့ရလို့မရဘူးဘာကြောင့်လဲဆိုတော့သူကဒီအထက်ကပတ်စံပိနေတဲ့လူလက်ထိုးနိုင်တဲ့လူပဲဒါရတာပေါ့နော်ပြောချင်တာအဲ့ဒါမျိုးဒါတို့ရဲ့ကျွန်တော်တို့လက်ရှိမြန်မာစစ်တပ်ရဲ့ဟိုစစ်ကောင်းဆောင်တွေရဲ့အရေးအချင်းကိုပေါ့ပြောချင်တာအဲ့တော့ဟိုတို့မခေါင်းထဲမှာဘာရှိလဲဆိုတော့တို့ခေါင်းထဲမှာတို့တွေစုံတဲ့အချိန်မှာကျွန်တော်တို့အမြဲကြားနေရကျွန်တော်ဆိုလို့ရှိရင်ဒါကျွန်တော်ဟိုကျွန်တော်နေခဲ့တဲ့အတိုင်းဌာနချုပ်မှာလည်းကျွန်တော်အဲ့လိုမျိုးတို့နဲ့အမြဲဆောင်ခဲ့တို့တွေစကားပြောရင်အမြဲကြားနေတာတို့ပြောတာတို့ရဲ့တို့ဘဝရှင်ကြီးတို့ရဲ့အခွင့်အရေးတို့ဘယ်ခွင့်မှာဗာရမယ်တို့ပစ္စည်းပြောမယ်ဆိုပြတို့မိသားစုချမ်းသာဖို့အတွက်စီးပွားရေးလုပ်ဖို့အတွက်ဒါတွေကိုပဲတို့ခေါင်းထဲမှာထည့်ထားတာအဲဒါဒီလိုစိတ်သက်တွေကြောင့်ပဲလက်ရှိစစ်တပ်ကခုလိုမျိုးအခြေအနေထိကိုဟိုဖြစ်လာတာလို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ဟုတ်ကဲ့အဓိကတော့ခုနအကြောင်းရင်းဆိုတာတစ်ချက်သေးဆိုတာခုနရှေ့မှာကျွန်တော်ပြောခဲ့တဲ့ဟာကြီးလည်းပါတယ်လို့နောက်တစ်ခုကခုနအဓိကကိုယ့်အလုပ်ကိုမလုပ်တာပေါ့နော်အဲကျွန်တော်တို့နိုင်ငံတကာနိုင်ငံမှာကျွန်တော်တို့ကဘယ်အဖွဲ့ဘယ်မှာဖြစ်ဖြစ်ကျွန်တော်တို့ကလူတစ်ယောက်မှာစွမ်းဆောင်ရည်လှုပ်ဆောင်နိုင်စမ်းအခန့်အသတ်ဆိုတာရှိတယ်ဗျာကျွန်တော်တို့စစ်တပ်ကဘာသွားဖြစ်လဲဆိုတော့ဟိုရိုက်သွားဒီဟို over confidence နဲ့ရိုက်သွင်းဟာလာဘယ်လိုရိုက်သွင်းဆိုတော့ငါတို့စစ်သားကလုံရင်အကုန်ဖြစ်တယ်အဲငါတို့မလုံနိုင်တာဘာမှမရှိဘူးဆိုတဲ့ပုံစံမျိုးရိုက်သွင်းဟာလာအဲရိုက်သွင်းပြီးတော့တို့ကဒီဟုတ်တယ်ခဏလေးခဏလေး ADC ရေသူပေးတဲ့အရာစစ်တက်ကလုံးဝကိုကျွန်တော်မကြည့်တာကျွန်တော်ငငယ်ကလေးက၄တန်းလောက်ဆိုစစ်တက်ကိုတာမုန်းနေပြီသူတို့ကနိုင်ငံရေးဘက်မှာသူတို့ကအကုန်လုံးတာဝန်ယူလေကွာသူတို့မြင်မှပြီကအောက်ချုပ်လေကွာဒါစစ်တက်အလုံးမဟုတ်ဘူးဒါကြောင့်ကျွန်တော်စစ်တက်ကိုတာမုန်းတာတကယ်ပြောတာနိုင်ငံလုံးကိုလည်းနောက်တစ်ခုကခုနဟိုစစ်တက်ပုံစံပုံသွင်းကျင်တော့အနေရတိုင်းမှာတို့တို့စစ်သားတွေကိုထိုးထည့်တဲ့အချိန်မှာကြံတဲ့သူ့ဟာလည်းသူစနစ်တကျလဲပတ်ရမယ် institution တွေအကုန်လုံးကပြတ်စည်းသွားတယ်ပေါ့နော်အကုန်လုံးကအဲ့လိုပြတ်စည်းသွားပြီးတော့ခုနဟို over confidence နဲ့ရိုက်ခဲခံထားတဲ့ဒီစစ်ဗိုလ်တွေအများကြီးကနေရတိုင်းကိုမိုးကျရွှေပုံနဲ့စိတ်ဝင်သွားတဲ့အချိန်မှာတကယ်တမ်းကတို့ကခေါင်းထဲကိုတို့ကမင်းတို့အဲ့လိုမျိုးစစ်သားကအကုန်လုံးနိုင်တယ်ဆိုတဲ့ဟာမျိုးကရိုက်ထည့်တာတကယ်တမ်းတို့မှလုံးနိုင်စွမ်းမရှိဘူးဟုတ်တယ်ဆွမ်းဆောင်လည်းမရှိဘူးနောက်တစ်ခုကဟိုတချို့အရေးချင်းမရှိတာအရေးချင်းမရှိတာဆိုတော့လူတယောက်ရဲ့လုံနိုင်စွမ်းတခါကျရင်ကန့်သက်ချက်ကိုကြော်လွန်ပြီးတော့ဟိုသူတို့လှုပ်ခိုင်းတာတွေရှိတယ်ဘောနော်လှုပ်ရတယ်အဲ့လိုမျိုးအခြေအနေမျိုးမှာတော့နောက်ဆုံးကတိုင်းပြည်ပါနင့်တာကွာတိုင်းပြည်နင့်တာအောင်လည်းမဟုတ်ဘူးနောက်ဆုံးသူတို့ရဲ့မိခင်အဖွဲ့အစည်းလက်ရှိစစ်တပ်ကလည်းဒီလိုအခြေအနေသူကတစ်ဖက်ကနိုင်သူနဲ့မဆိုင်တဲ့ခံထားတွေမှာဝင်လုံရင်းလုံရင်းနဲ့သူတို့ primary အထက်ကလှုပ်ရမယ်ဒီလက်ရှိကာကွယ်ရေးပေါ့နော်ကာကွယ်ရေးမှာသူတို့ရဲ့ဒီစစ်ရေးစွမ်းရည်အစဘာမှအရေးချင်းမရှိတော့ဘူးဒီ2023မတိုင်ခင်တော့လည်းကျွန်တော်တိုက်ပွဲတွေရှိခဲ့တယ်ခက်တဲ့တိုက်ပွဲပေါ့ခက်တဲ့တိုက်ပွဲဆိုတော့ဒီ2010နောက်ပိုင်းတွေဖြစ်တဲ့တိုက်ပွဲတွေမှာဆိုလို့ချင်းတို့တို့ကြည့်တို့တို့ဥပမာရခိုင်ကိစ္စတွေဒီလောက်ပိုင်းကိစ္စလောက်ပိုင်းမျိုးကိုပြန်သိမ်းနိုင်တယ်ဆိုပေမဲ့တကယ်တမ်းဟိုဘယ်လိုပုံမဲ့ဟိုသူက rival ကိုက rival သူကလက်နက်ကြီးကိုကလက်နက်ကြီးအဲ့လိုပုံစံနဲ့နိုင်ခဲ့တာမဟုတ်ဘူးဒီကြောင့်အင်အားကိုအလွန်အကျွံသုံးလက်နက်ကြီးအင်အားကိုတစ်ဖက်လူတက်ကိုအလွန်အကျွံသုံးအင်အားကိုလည်းတစ်ဖက်ကရန်သူတက်ကိုအလွန်အကျွံသုံးပြီးတော့မှဟိုပေးဆက်မှုများစွာနဲ့မှပြန်ပြီးတိုက်ခိုက်ရအဲ့လိုအဲ့လိုမျိုးတစ်မျိုးကိုသိမ်းတော့မယ်ဆိုလို့ရှိရင်ရှိသမျှတတ်မှတွေအကုန်ထုတ်သွင်းရတဲ့အနေအထားရှိခဲ့ဒါဟာချင်းချင်းအပြည့်ဒါတို့မှဟိုစွမ်းရည်မရှိဘူးပေါ့နော်တစ်ဖက်ကရန်သူထက်ကိုတအားအေးကိုတာလွန်အင်အားသုံးနိုင်မှဒါတို့ဟိုပြန်လုံနိုင်တယ်ဆိုတော့အနေအထားဖြစ်တာပေါ့ဒါကြောင့်မလို့တို့မှတကယ်တော့တို့ရဲ့ရှင်းတင်ရှိတိုက်တဲ့ဟိုစစ်တပ်တစ်ခုမှရှင်းတင်ရှိတိုက်တဲ့ capacity နောက်ပါတို့ခေါင်းဆောင်တွေစက်သားတွေမှရှင်းတင်ရှိတတ်တဲ့အရေးအချင်းမျိုးကဘာမှကိုမရှိဘဲနဲ့နောက်ဆုံးခုလိုအခြေအနေအထိကိုစိုက်ရောက်ပြီးတော့ဟိုဒါလုံးဝဒါတို့ပျက်စီးတဲ့အနေအထားဖြစ်တာပေါ့နော်သူပြောတော့တာမှန်တယ်ဒါပေမဲ့ကျွန်တော်မထုတ်ခဏတခုအစီတကွာဒီစစ်တပ်တွေကအာကြာရောဝတ်တော့နိုင်ငံရေးပါတဲ့အရာမှာလုံးဝကိုမဖြစ်နိုင်တော့စစ်တပ်ကနိုင်ငံကိုကာကွယ်ရမှာမကာကွယ်ရင်နိုင်ငံကိုအုပ်ချုပ်တာအဲနိုင်ငံကိုအုပ်ချုပ်ချင်တာနိုင်ငံကိုထိန်းချုပ်ချင်တာသူတို့လုံးမဟုတ်ဘူးအဲဒါကြောင့်ကျွန်တော်တို့နိုင်ငံပြည့်စည်တာဟမ်နေရတကမှာတွားပြီးမှတခြားနိုင်ငံတွေမှာတွားပြီးမှအလောက်ရှာလို့လို့လားအဲ့တော့ဖိလို့လုံးနေကြတာလေအဒီစစ်ခွေးတွေကဒီပုံကနေစကြော်ပြီးသူတို့အုတ်ချုပ်တာအုတ်ချုပ်တာတကယ်ပြောတာနော်အမေစုအောက်ထအောင်ဆန်းစုကြီးအုတ်ချုပ်တဲ့အချိန်မှာလည်းသူတို့ပဲအုတ်ချုပ်တာအမှန်ဆိုတော့အောင်ဆန်းစုကြီး NLD ပေါ်မှာနေတာကစစ်ခွေးတွေခြေတဲ့နေရာမှာကျေတဲ့ချင်းမှာအလားတင်းလို့ရတယ်နော်သူတို့ပဲအခုလုံးနေရာယူတာအဲ့ဒီမတိုင်ချင်းမှာကြာပြီကွာကျွန်တော်တိုင်းသားတွေဆိုတော့ကျွန်တော်တို့လေးတိုင်းငါးတိုင်းလောက်ဆိုတီးပြီကွာဒီအကြောင်းတွေကိုဒီစစ်တ
ဒီစစ်ခွေးတွေစစ်တမ်းပြောဖို့ပါဒီစစ်ခွေးတွေအကြောင်းတွေကိုတည်ပြီးကောအဲ့ဒါကြောင့်တကယ်ကျွန်တော်ဆိုစီထွက်တာကျွန်တော်တို့စေတောင်းအောင်လဲစေတောင်းအောင်ပြီးမှတက်ကတက်ဖို့ပေးစားလည်းမရှိတက်ကတက်ရင်လည်းမရတော့ဘူးကျွန်တော်တို့ကမပြောရမယ်ဆိုတော့ကျွန်တော်တို့ဆရာမြန်မာနိုင်ငံမှာကျွန်တော်တို့အတွက်နေရာမရှိဘူးနေရာလုံးဝမရှိဘူးအင်းသူပြောတဲ့နေရာမှာတော့သူ background ကြည့်ပြီးမှပြောတာပေါ့ကွာဒါပေမဲ့ကျွန်တော်တို့တိုင်းတဲ့ background နဲ့ကြည့်လို့ဆိုတော့ no way man နော်မရဘူးကျွန်တော်တို့ကနေရာဘူးမရဘူးဆိုတော့နားလေကြတာမသိဘူးကျွန်တော်တို့ကမြန်မာနိုင်ငံမှာနေရာမရှိဘူးတကယ်ပေါ့နေရာမရှိဘူးအဲ့ဒါကြောင့်စစ်ခွေးကိုတာမုန်းလာကျွန်တော်မုန်းတာကွာမြောင်းလိုက်လီလာလို့နော်မြောင်းလိုက်ကိုဆေးတာမဟုတ်ဘူးအတကုံဆေးတာစစ်ခွေးပဲမှရည်တည်တဲ့လူတွေလေနေရာမရှိဘူးကျွန်တော်တို့နေရာမရှိတော့ခုချင်းတိပါဖြစ်တော့လေကျွန်တော်တို့အင်းနိုင်ငံချင်းမှရောက်နေကြတယ်တချို့တွေမှတီးပင်းနေနိုင်ငံချင်းမှရောက်ပြီးမှအဲကျွန်တော်တို့နိုင်ငံရေးမဆိုင်ဘူးဒီကောင်တွေလည်းဆုတ်ခွက်တွေပဲနေကျွန်တော်တို့ညီလေးကခံစားတာကွာခံစားတာအဲ့ဒါကြောင့်သူပြောထားတဲ့နေရာမှာလွေးတာတခုထည့်ရှိတာ။ဒီလွေးတဲ့နေရာတော့သူငယ်ချက်တော့တိမှာ။ဒီစစ်တပ်တွေကနေဝင်းပိုင်းရမဆိုင်ဘူး။နိုင်ငံရေးဘက်မှာမပိုင်။နိုင်ငံရေးမှာလုံးဝမသက်ဆိုင်။အဲ့ဒါအတိကပဲ။နိုင်ငံရေးမှာလုံးဝမသက်ဆိုင်တဲ့ဖားတာဖန်တာမဆိုင်ဘူး။နိုင်ငံရေးမှာလုံးဝမသက်ဆိုင်တဲ့အဲ့ဒါပဲ။သူတို့တွေတားမလီဘူးစီရီယမ်တက်ချက်ကြီးလို့ဖြစ်ပေမဲ့နော်အမှန်ဆိုရင်တော့တိုင်းရင်းသားတွေမှာခံစားချက်တွေများချီတယ်ကွာအင်းအပေါ်ပိုင်းမှာအောက်ချုပ်တဲ့လူတွေကတော့တီးတာပေါ့တက်ချက်ကြီးတော့ဘုံမှုတော့မတီးဘူးအင်းအဲ့ဒါကိုကျွန်တော်ပြောပြချင်တာဟုတ်ပြီနော်ကဲသူငင်းချင်းတော့ဂျင်းဖေးပြီးကြီးစုတဲ့အတွက်ဂျေယုများကြီးတင်ပါတယ်ကျွန်မရခုရစချူစိတ်ကြပါဒီနေ့ညနေပိုင်းတော့ဒီလောက်ပါပဲလို့အားလုံးကိုချစ်ပါတယ်ဂျေယုများကြီးတင်ပါတယ်လို့နော်Bye, I love you.